ngaja dantiwe. Tuni di nibuwe, li dekato, jadari nipiridi. Tu tapui bioli, tu jadari nidi, when the bindu letuishi di nitini pibi, letu simbi doka. A danta chinse machida do, takdu jonari tonadai, lapis and nema shilidi. Genoa lapi chujawa yada kantoi, nebima moving out away yada malui, bahumia sewin zamatudo, jibia imenago. Yalinadlu, kumi nigedi. Moing azu ata maiwe, ugang liu, neledika, lay rima jenu dado, sabin tu lidi. A shito ngai chalabi, chekane polarati, pu puini do lego saklima, muini nugliri. Moing au wayama, tapia piacati, metang coco. Shun letting edi, miao. Napusa ma tuliata sinati, nare. Chekane polarati, nyaba papintaka, pachayagli. Nemo yama, geno yinuari conadi. Momo a geno, con oma lancedi. Cone di yendrin, sugane najendi kalamuga, ganan yuan at the pie, geno tetala mojido, momo a nakao kaipiadi. Ainurili pali seva also did the ball. Eli, hoba yu driga, geno kushing deadi. A kuchinga, geno baka te check lima, a marka lumiadi, a chimu mola. A pi ma pia di megli dione, a pi soni do yau jali dio I jadri, a maso di kesadi. Along u piasi pilena, di jabadi. Tujin di megli dioga, yau jali diogo, 99 nangu shibi, 299 nangu yajimabe, thru son pijadi, a cheese surago, wipa pina di mola. Tegero jibani genodi, tengajin apidi. Genodo tengajin osulema, yin tengi on a sole, pile dojabi. Momo ne lue ule, chituri pietuajavi. Tuna miamajami, genole jibiao chitihu, puin piogedi. Todo puin piopidiga, jibiaga, tutu kaganidi. So sojanakugo piogedi. Patama sojama, tenye tengeji minglimia, a trepi dotapi, genodi dumo, a ledugu jedi jin so di kesa. Mohu jibia, needing dado longa mohu. Na niu jinizaria chigera. Momo ne lue ma piege ngeng rea, chikera. Nga niu pa cha akuma kwen biota le suro. Nga ru ngeng rea tenge a bude, a loji ea ne sure, pomi liu triatala. Ari pomi nea lu pie ma suing lo. Nga chine mi vida suro, nene wim taji muha. Tenge jiwa ma nene ni rai tu india. A tu du toya, ye mo pio shunarari nga tik damate. Pwen bio bima nea ma chine mu suing, we doa me dangu nga paloma kane ma mo vu. Takani net to do near Yadu Yare, Tayozi Niale, Nau Paluma, Yung Tramianelao, Chinon Tadide. Nama Nizia, Nama Nizi Nizia Yanide, Tinga Jimwa Pioshim Muli in Ale, Kanzamu and Machina Nine. Eddie Tinga Jimwa Lule, Sonsabi Makoyane. Now so no, Nalunun at Aminelli. Nizia Nabo, Tayozi and Kaimalavi, Soma, Pimbio Melu. Eddie knew Nasoni Yale Jibia. Namaga Agu Yale, Tayozi Machidemola. Tajong nga niu nao soma puin piyo gira. Ngao nale biwa ha. Chino saka sono jibia tui toa di. Luin unie zomi tui toa le hok te panya togan che tati yi pi cha di. Jibia di te piu kwa wak li cha ga chino u mo jige di. Chino yini wari kong toa di. Biro jibia gao munga nyin toa bian di. Mumu yin te ni huna kao ta li toa cha ro di. So made we go, Geno and Jiga, Miss Pia E. Nalongago, don't do Santa Lado, Sinkonadi. Gongonga, Nita Toto, Gibiao, Midoka. Dola Yinit, Javarito, Miss Yu Mivalu, Pagane, Lucin, Chetabaga, Kanago to Kulong Tishi, Dujo Miasido, Pia Cha Togedi. Gibia, Jone Mulai. Gibia the Bingo to Dia Chinchadi. Munchata Ugangu, Chakanebi Moladi. Geno to Wong that I nine. Tavaro, Tavi me ha. Oh, Ninanga name a pinna mauha. Pia pia. Kanagoria glidari, the twee no piama twitcha dodo, Geno yendi, hala hini pietadi. Chiduri de gulo, Saint Pian teladi. Papilule jivae, eh? Papilule? Nga. Mapojimuha, Mapibaua, Nali. Utobi, name a pinna mulu and matala.
ကျွန်တော်ခန္ဓာကိုယ်တွဲမှာရှိသောသွေးစံတပင်းစလုံးသည်အေးအေးဆေးဆေးပင်ကျွန်တော်ရှိမှစီးကျသွားသလိုခံစားရ၏ဘာကြောင့်လဲဆိုတော့တော့ငါသိပြသေးကြည့်ပြရဲ့ငါဘာများမှမကိမိလို့လဲငါဘာများဟင်းနင့်မှာဘာမှပြင်းမရှိပါဘူးဒါပေမဲ့ကြည်ပြားကဆက်မပြောပဲကျွန်တော်ကိုမော့ကြည့်သည်ကြည်ပြားမျက်ဝန်းထဲမှာအားနာခြင်းစိတ်မကောင်းခြင်းဝမ်းနည်းခြင်းတို့ကိုကျွန်တော်အသေးချာတွေ့နေရသည်ပြောပါကြည်ပြားဘာဖြစ်လို့ငါ့ကိုဒါတော့ငင်းဆန်နေရတာလဲနေငါ့ကိုပြန်မချစ်နိုင်လောက်အောင်ငါဘာတွေများချွင်းခဲ့လို့လဲခုနကလိုလွဲမှနေတဲ့ခံစားမှုမျိုးဖြစ်နေမှာငါရမ်းစိုးရင်တာပဲငါသိပြသည်ဟာကြည်ပြားကဒီကြည်ချင်းမတော့တက်ပြင်းကိုရှည်ရှည်လျားလျားချသည်ကျွန်တော်ဤရွယ်ဆောင်နေသောအင်ကြီးကော်လံကိုဆွဲတဲပြလိုက်သည်ဤပြီးတော့ကောင်းကိုလည်းဖြင်းညင်းစွာခါသည်ဒီတစ်ခါတော့မလွဲနိုင်ပါဘူးဒါပေမဲ့ဟာငါမပြောချင်ဘူးပြောခဲ့ပါကြည်ပြားရဲ့ငါတက်ကိုရမယ်ဆိုရင်လည်းဘာကြောင့်ကိုရတယ်ဆိုတော့ငါသိသွားချင်ပါတယ်ငါနေ့ကိုသိချစ်တယ်ကြည်ပြားအေးပါဟာနင်ဒီလောက်သိချင်နေလေပြောပြမယ်ဒါပေမဲ့နင်အဲ့ဒါကိုမိုးမိုးလို့ရင်ရင်သိမ်းသလိုပြန်မပြောရဘူးနော်နင်အဲ့ဒါကိုကတိပေးမလားကြည်ပြားဒီမှာဘယ်သူမှမသိပဲများချစ်သူရှိနေပြီလားကြည်ပြသူ့ကိုပြန်မချစ်နိုင်တာဟာတငယ်ချင်းတွေကြမှာလှုပ်ဝက်ချက်တကူလားဘာဆိုတော့ကိုကျွန်တော်မကွဲပြတိကျင်စိတ်ကတကူလုံးမှကလေးကစားသည့်ဘောလုံးတစ်လုံးလိုခုံ၍နေခဲ့သည်ပြီးတယ်ဟာပြောတကယ်နော်ဟုတ်လေနေလဲစိတ်မဆူအောင်နော်စိတ်မကောင်းနဲ့မပြည့်မနဲ့ပေါ့ဟာနေကငါ့တဲ့အရက်ပုလို့ဘာနေကလဲអော်လိုက်တာဟာကြားတွေ့ရကြာနေရပဲနေကတော့ရေချင်းနေမှာပဲအဲ့ဒါဟာဟိုလေငါအဟိုးရင်တော့ငါရေးစားထားရင်ငါတက်အရက်ရှိတဲ့လူပေါ့ဟာအဲ့ဒီလိုဟာမင်းကလေးတိုင်းအဲ့ဒီလိုပဲဒါပေမဲ့နေစိတ်တက်တော့မကြနဲ့ပေါ့ပူတဲ့လူကိုလေတော့ပါတော့ကြည်ပြရဲ့ကျွန်တော်ဘဝတွင်ထိုတစ်ချိန်နဲ့သာပြင်ပရုပ်ပတ်ဝင်ခြင်းရောခန္ဓာကိုယ်တွေအသိဉာဏ်ရောပါကင်းလို့သွားခဲ့ဘူးသည်အသိဉာဏ်ရောခံစားမှုပါအားလုံးဟင်းလင်းကြည်ပြကဖြတ်ကနေမတည့်ရသည်နေရှာမပြောနဲ့နော်ယင်ဝင်မိထားလိုက်ပါဟာငါသွားမယ်တိလားကျွန်တော်ခေါင်းငိတ်ဆိတ်ကြကရှောက်လာခဲ့သည်မဟာပတဝီမေကြီးနဲ့ကျွန်တော်အမြင်သည်နီးလွန်းလှပါခလားဤလေစွနှင့်မိုးချက်တော့ခံစားမှုသည်စိုးဝဲရာမရှိလောက်အောင်ကျွန်တော်ကိုလောင်ကျွမ်းလျက်ရှိသည်အဆောင်တကားဝရောက်တော့ကော်ရီဒါတောက်မှာမိုးမိုးနဲ့ထိုင်းနေတော်လေးဦးကပြက်ကနေထလာကကျွန်တော်ပခုံးကိုလာဖက်သည်ဟိကောယင်အဆင်ပြေခဲ့တယ်မို့လားကျွန်တော်ဒေါသတကြီးဖြစ်လွင်ဦးလက်ကိုပုတ်ထုတ်ပစ်ခဲ့သည်ဘလို့ဖြစ်တာလဲယင်ကြည်ပြားပါတယ်လေယင်ဝင်မိုးမိုးကအမောတော်ကိုပြည်လာကထိတ်လန့်သောမျက်နှာဖြင့်ကျွန်တော်ကိုကြည်ကာမိသည်ကျွန်တော်ကြည်ပြားကိုပေးခဲ့သည့်ဂရီဆိုတာကိုမေးလျော့နေခဲ့သည့်တန်းအောင်ဘာမှပြောမထွက်ရှက်ရွံ့မှုကြည်ကွဲစိတ်တို့ဖြင့်ကျွန်တော်ယင်ဝင်တွေ့သည့်နာကျင်တောင်တင်း၍နေခဲ့သည်ငူတူတူဖြင့်နှကန်းကိုသာဖိကိုက်ပြလေသောကျွန်တော်မျက်နှာကိုမြင်ရတော့မိုးမိုးကနားလည်နေသောအနာမှာရင်နေသည့်လွင်ဦးလမောင်းကိုပြက်ကနေကင်ကမော့ကြည့်လေသည်။အော်လွင်ဦးကလည်းမိုးမိုးထက်အရက်ရှိတာပဲ။မင်းကလေးတွေကဒီလိုပဲကိုချစ်သူလမောင်းကလေးကိုကင်ပြီးအာကူတကြီးမော့ကြည့်ချင်တာလား။ကျွန်တော်ယင်သည်ကြင်ရှာကနားသွားသည်။တင်ကချင်းဘာဖြစ်ရတာလဲကွာငါတို့ဘာကူညီရမလဲကြည်ပြားပါတယ်လေ။ကြည်ပြားကိုပဲမေးကြည့်ကြပါတော့ကွာ။ကျွန်တော်ဒါပဲပြောနိုင်ခဲ့သည်။အိမ်ပြန်လာသည့်လမ်းတစ်လျှောက်လုံးကားပေါ်မှာပလက်ဖောင်းပေါ်မှာတွေ့နေသည်မြတ်တမီးသားတွေအားလုံးကကောင်မလေးတွေတက်ရဲရှိကြသည်ကျွန်တော်မျိုးလင်းချက်သည်လုံးဝကုံဆုံးသွားလေသည်ထုံရတွင်လာမယောကြေတော်တော်များများပါကောင်းရင်တွင်ရှိသည်ညင့်လျာဝေးကွာနေသောတိရွတ်နှကန်းနှလောက်ကိုထိကကရေသံတူတူညီညီကလေးချပေးသည်အမောင်တီတစ်ပေမြောက်တွင်ငင်းငင်းကလေးရက်နေပြီးတိတ်ဆိတ်ခြင်းသည်သူ့ခန္ဓာကိုယ်ပေါ်မှာအတန်တကူကိုတင်ပြရလိမ့်လို့ဖြစ်နေရာတိုင်းတွေအတင်းတင်းဆောင်၍နေလေသည်ရှုပ်ရင်လည်းတချင်းဖြစ်သည်ဟုသောတချင်းရေးစရာသူ့ခမင်လာဤကဗျာကိုတတိယသည်ကျွန်တော်လည်းအရက်ရှိခြင်းနဲ့သာရှုံရမည်ဆိုရင်ထိုညသည်အကောင်းဆုံးကဗျာတစ်ပုဒ်ဖြစ်နိုင်ပါသည်အခုတော့မတွေးကျင်တော့ဘဝကိုဘဝနဲ့ကြည်ပြီးစိတ်နာရသည်ကိုရှုံးကိုပြန်တွေးမြတိုင်းရင်ထဲမှာမအီးမလဲစလုံးမဲ့ကြပြမဲ့အရှုံးကြီးပါတကားချစ်သူတို့ရက်ဆက်ခြင်းနဲ့တွင်ထိုရက်ဆက်ခြင်းသည်အဆိုးအဝါးဆုံးပါကလားလာမင်းနဘီမှာဝိုင်းနေတဲ့ရောင်စုံညတက်တန့်ကိုငေးမောနေမိသည်အရက်ငါးပြီရှိတဲ့လူတယောက်ဟာမချစ်တတ်ဘူးလို့များတော်ပြီအရသာမဲတာကြည်လားဂ
จีกวยจินวันเนจินนาจินจินโนตีอัจฉริยะตบาวะไดนูญญะเต็มวยละปานิยะดอเลทูกันซามุญญะเพ็ดติดออัจฉะติปะโลมาจูดาบีคันซาวิเมียตออัจฉะตะเจ็ดผิดนิดะเพ็ดจโนมาบายิเมมะติโอผิดนิกะยะดิจินเนยะคันซามุโกติยอกๆแทนพ่นหาเป็ดไลลินป้อตวามีเมนติดอเลปะตู้โอมาเปาะเปาะลงมะถั่วเปาะเปาะมีลินทูตะกะโลเมียโฮจาบีนาวจโนยีเนมาคันซามุโกปะตูก็มาอ้าวนั่นนี่ตัวเสียหมดมาอายาป้ายาเสียหมดจะมาตีจาบาดีไอ้ยุ่ยเลยไม่ยาข้าน้ำมัวยิงกูตัวมาเป็ดเดินทาดีล้อล้อเล่เล่เตะกวยกี้อาทิตย์พี่จิ๋วมาตุยเบนี่รู้ไม่ยาอะตุยนี่ก็ยงมุทวันนั้นตุยมีที่ขารันเลยเชื่อใจก็อาทิตย์นี้ก็คงทัวร์ละกันจะน้องป้าพี่กูเพียงนี้ยังปล่อยดีรู้เนี่ยเป็นทุกอย่างที่โมเลงกี้อาลีดีมันเนี่ยโมลีโน่จโน่จอมัดจ่องาบีตาตาชิโต้จโน่ยักกูจีบยาชิตุนเส้นทบยามาอุเชนิดีน่าจีนยิมิดีจโน่ยักกูจีบยาชิมาบลูลูจูอองพ่ออยู่ท่าลูยานายมาเลยอัตตันนั่งสังงานิจามาเริงบากุนคุยเลยชานายมิมฮู้สลีเอตุเอเยชินิสาวกาเลยแกนายมิมาทิงโอ้ล้วนล้วนซูซูเลยอัตเต้กวยกวยมีบาลามาจีบยาตีเย่เนี่ยต้องเย่ลีเย่เมียงนี่จารอโมโมยินยินเต้นเนี่ยเลวูรูไล่ลาจาดีโมโมว่าจโนจีบีอายาปายาเย่ดีจีบีอาเล่เต้นเนี่ยดีไม่รู้มีอาบุค่ะวันนี้มันนักเรียกที่ไม่รู้เปลี่ยนละได้ไม่มาชีด่าฮ่าเนี่ยเล่งารู้ไม่รู้อะไรเปลี่ยนบ่ตู้ดาบริดาสาวเรามาสู้ต้องไปเล่าตาดากลีดออกมาอยู่ยาละเว่ป้าพี่ตีเลยเนี่ยงาไปเล่าตัวชีมาบ่ฮ่าฮ่าแต่เงยยินเนี่ยตัวว่าด่าฮ่าจนเชลุนตะเพตีจีนี่ดีอาบีตะกาเรียแลต้มบีรีงาบีรีจีกะบยามะสัมมากะลาเยยไม่ละแกงารู้จีบะโอเปาะบีบีตะเกเรออจีสุรากะกวาอะเยตอบารอกวาตะวาวาตะฮาเจจาเปียนดีเยเดียจีโอผิดนี่ดะลาจนจีกวยเนียมาลาตรุเนดูไล่ล้วยเยม้อเปียมาลาอะกุจีบะกะโกคันไล่ตาเฮกองลาพี่ได้ลาพี่ไต่มาสู้ลูกลาพี่ดองไต่ไล่ตีเด้ไล่แค่ไปรอจีบ้าโอ้ไม่รู้บลูเปล่าไล่ลูกเลยฮะนี่ยุ่งนี่ล่ะลูกเปล่าไล่ด่าบ่กว่าเออทีรู้สู้เลยเอลเวลีบาล่ะเตียนยาลงเตียนยาลงล้วนยาสุยาไม่อิมาเลยพี่นี่ร้านเนี่ยมาแดงจริงแต่แกกูล้วนล้วนกลีบาล่ะอะกูจีบ้าเนี่ยงาตีเลยบีล่ะโหท่ามาไอ้ลูกเราไม่ตีบูดาบิเมฮูงาบิกิซาโดมะฮูอะกวาฮ่าๆตูซินซาบยาดิอုံးเนอะกุรอจีบาเนจโนดิโทอฉินีตวินชีลีดิอะกุโซลินซินซาดิกาลาดิตะละจ่อตวาบิตะจองลงวาเลจโนแทอะแยชีจาตูรีดิโซรอจโนจิตูโกจโนเบนีเนมาสิมะชานายอะแยกองๆยอกจาเตียกโกตวยไดจีบามะจีบาดิเนฮูซูตองหาเลไสเทอะมออตุตุရှင်ชอกยัดที่คาไรจีบยาก็จโนกูสိတ်แท้จานิมล่ะหูต้วยมียาละแลอเจ๋งๆวีทุกข์จีมาตัวจโนหนียาบาดีจีบยามวยงาซะพี่ตัวบีจีบยามวยงาซะพี่ตัวลิงจโนวะญะรงวะยีทาเกติวิสันอายีไอ้แมซูตัวบยาลิโกปี้แผ่ปูซินซาทาอิมะป่วนยาดีตัวปังกะลีตะวินเนมาวิสันกะลีกาปังกะลีป่วนไลติกาตูมะเมียนบูดีตัวเปลี่ยนบะบวงญินโกบะโลเมียต้วยเลียมะเลหูตัวอตวยโกအဖေမြာသေးသောချစ်သူတယောက်ဤချစ်ချင်းမြတ်တာပေါ့ဘလို့ရင်ကောင်းမလဲဆိုသည့်အကြောင်းအဖြစ်နမိတ်ပုံပြထားသောကြပြာကလေးတစ်ပုဒ်ဖြစ်ဤကြည်ပြာကမိုးဟင်းငါပကံကိုတွန့်ကစမှုစာပကံကိုဆွဲ့ဤကြည်ပြာငါညရေးထားတဲ့ကြပြာဖတ်ကြည့်သားမှာဟာကြည်ပြာကငယ်သည်ဆက်နေသောရှောက်ကိုလေဖြစ်တစ်ချက်နှစ်ချက်မှုကစံစာကလေးတွေစုယုံထွက်နေသောချွေးကိုတုံရင်အမလီဟဲဟုညီသည်ဖတ်ကြည့်တယ်ကြည်ပြာဘိုးဖတ်ပြီးပြီရဲဝင်းကကြပြာကြီးတိတ်တော်တာပဲနေမကလေးကိုပို့ပါလားဟာပါနေတာပဲဟာနောက်တော့ကြိုးစားတာပေါ့မို့ရအခုတော့ကြည်ပြာကကျွန်တော်လက်ထဲကဆောက်ရွက်ခုတ်ကိုမြန်မြန်ဆွဲယူသည်ပြီးတော့ရှစ်ပိုက်တိတိရှိသောကျွန်တော်ကြပြာကို10မိနစ်အတွင်းပြီးအောင်ဖတ်ပစ်လိုက်သည်အဲ့ဒီဒါတယောက်တိုင်းပါပဲလားတိတိချာချာဖတ်ဟာကျွန်တော်စကားကြောင့်ကြည်ပြာကနင့်နာဦးရှုံကဒုတိယအကြိမ်ဖတ်သည်ကြည်ပြာဖတ်နေတော့ကျွန်တော်ကကြပြာကိုစိတ်ထဲကပြန်ယူကြည့်နေမိသည်ပြီးတော့ကြည်ပြာကဆက်ရွက်မှမျက်နှာကိုခွာလိုက်သည်ကျွန်တော်မျက်လင်းချက်ကိုကြည်ပြာတွေးရှိသွားပြီလားကြည်ပြာ
ကျွန်တော်ကိုဘာပြောမလဲ။စမူသားတွေကတူးနေတယ်လဲပေးဟာ။ဘာ။ဒီမှာငါစမူသားစားမလို့နီနီရဲရဲလေးတွေနဲ့နီနီရဲရဲကလေးတွေနဲ့လဲပေးပါလို့ပြောတာ။ဥကြောင်ကြောင်နဲ့ဘာမှန်းလဲမသိဘူး။ကျွန်တော်ခေါင်းကိုက်ဆိုင်ကြာသွားသည်။ရှိပါသေးလိမ့်။စမူသားစားရင်ငါကပြားကိုထပ်ပဲမယ်ထင်ပါရဲ့။ကျွန်တော်သွေးတို့ကိုခုံးပြီးတော့ပဲတခြားဝိုင်းကစမူသားပကံနဲ့ထားလဲပေးလိုက်သည်။ကြည်ပြားကလက်သေးနေဆိုးသားသောလက်ချောင်းကလေးနဲ့စမူသားကိုထို့ကြည့်သည်။ကျွန်တော်မော့မကြည့်တော့လက်တစ်ဖက်ကကျွန်တော်ကပြားကိုကင်ထားတယ်။စမူသားကဲ့တံကိုကြားရသည်။စမူသားလားမကောင်းများလားပြောမလား။ပန်းဖိုးကလေးတွေကဝစ်ဆန်တွေရဲ့အိမ်မှာ။အချင်ကြီးပြူတူပြက်တဲ့နဲ့ဘာပြက်တာလဲ။အချင်ကြီးကလေခုနကနေတခါလေးယူမလားဘူး။ဘယ်မှာလဲအလိုက်ကန်းတော့မသိဘူးရှိသေးတော့အချီကွက်ထိုက်ယူပေးပြီးတော့ကြည်ပြလက်ထဲကကျွန်တော်ကပြာကိုအားနာသွားပြန်ယူလိုက်သည်မသည်ဒီမိမကိုချစ်မိတာမသည်အရက်ငားပြီမကြော်ရလဲမသည်ကပြာဆရာလုပ်ဖို့ဆုံးဖြတ်မိရလဲမပြီဒီလိုနဲ့ကျွန်တော်တို့စကားဝိုင်းသည်ပြန်လဲတိတ်ဆိတ်သွားလိမ့်သည်ကဲဘယ်နေနိုင်ရှိပြီလဲတော်ကြရုပ်ရှင်မပြီးပဲနေဦးမယ်ကြည်ပြငါအဲ့ဒါပြောမလို့ငါမအားတော့ဘူးဟာဒီနေ့လေဦးတို့တော်တယောက်စီုံတရတာသွားမိဖို့ရှိလို့တော်ကြလေဦးရောက်လာလိမ့်မယ်နေရဲဝင်းနေပဲလိုက်သွားလိုက်ပါနော်မိုးမိုးကကျွန်တော်ကိုစပွဲအောင်မှဒုတိယကြိမ်စိတ်ပြန်သည်နားလိုက်သည့်ဖြစ်ချင်းခွေးမသို့တော့ကျွန်တော်ကြိတ်ခံရသည်ကြီးပြားနဲ့မိုးမိုးရုပ်ရှင်ကြည့်ဖို့ချိန်ထားသည်ဆိုတာကျွန်တော်လုံးဝမသိခဲ့ရဤကနမိုးမိုးကစီစဉ်ပေးခြင်းဖြစ်မည်နေလုတ်ပြီဟာအတိအကျပြောထားတာကိုနောက်နေ့မှနေကိစ္စတော့ဟာဟဲ့ကောင်းမလားဟာဒီနေ့လာမိမေပြောထားတာခဏကြာရင်လူလာနိုင်မယ်ငါလုံးဝမအားလို့ပါဟာဟိုနှကောင်ကလည်းအစိုးရကတည်းကလစ်ပြီရဲဝင်းတယောက်ပဲပါတာဟာသွားသမားမမလိုက်ခဲ့ဟာအဲ့ဒီကဒီတော့ကြဆိုရင်လဲတော့မှာဟာမအားလို့ပါဆိုကြည့်ပြရဲ့ရဲဝင်းနေပဲသွားလိုက်ရနော်မမကတတိယချိန်စစ်ပြန်သည်ကြာရင်ပေါင်သားတွေတော့ပဲ့ကြကုန်တော့မှာပဲကြည်ပြရဲ့နေကြည့်ခြင်းလဲတော့ပေါ့မိုးမိုးကလူမှုရေးကိစ္စကြီးဟာဖြစ်လို့ပဲကောင်းမလဲကြည်ပြအကျင်ရခန့်နေပုံရသည်မိုးမိုးရောသူ့ဘာမျက်စောင်းလေးကလောက်ထိုးသည်တမင်ပေါ့ညံသည်ဆိုတာကိုလည်းသိပုံရသည်ဒါပေမဲ့ကြည်ပြကနောက်ဆုံးတော့အေးလေမအားလဲတော့ပေါ့ရဲဝင်နေလိုက်မယ်မို့လားတဲ့ရေထဲမှာကလာဖြာဝဲရောတရုတ်နဂါဝဲရောလှည့်လေသည်ကျွန်တော်ဝိုင်းချသူငွေကိုရှင်းလိုက်ဤလေဦးရောက်လာပြီးမိုးမိုးကနှုတ်ဆက်ကထထွားသည်မထခင်ကျွန်တော်ပေါင်ကိုအပြင်းထန်ဆုံးစိတ်သွားသည်ဤကြည်ပြားကရှိခိအတွက်သူ့မှမျက်နှာကိုအခုကလေးကအစွမ်းကုန်တီး၍ထားလေသည်ကားဝရောက်တော့ကားကစေတန်းကျွန်တော်ထုတ်ပေးသည်စပယ်ရားကပြန်မှန်းစင်းကန်ကြီးကြတော့အနောက်ပေါက်ရောက်နေသည်ပတ်စံအိုးတောင်းနေကြည်ပြားရှက်သွားမှဆို၍ကံမတကာထားလိုက်ရသည်အဖြေများသည့်ယောက်ျားလေးတယောက်တည်းတလောကလုံးသည်တဲခံစရာတီးခံစရာကြည့်ဖြစ်လေတော့သည်ရုပ်ရှင်ရောက်တော့တန်းစီကြသည်လက်မှတ်ပြီးတော့ထုံးတဲ့အတိုင်းတမ်းမရွှေပဲအပေါဝါကလေးမှတူကြိတ်ဝေးကြသည်ကျွန်တော်အနာကိမ်မြလူကြီးနာမှာခုံဆခုံဆလိုရင်းဖြစ်လက်မှတ်ကကုံသွားသည်ကြည်ပြားကတော့ကျွန်တော်ဝကြီးကစိတ်ထက်အကြီးကျယ်ကြနေပုံရ၏သူကြည့်ကျင်တဲ့ကောက်လည်းမကြည့်ရတော့ဒီကိစ္စကကျွန်တော်ဤတီကွေသောကိုခန္ဓာငါးပြီသောရက်ကိုဒုက္ခပေးအောင်မလားဟုကျွန်တော်တွေးပူနေခဲ့ရသည်ဤတော်ပါသည်ဤကြည်ပြားကတမ်းစီပဲတိုးသူများဟုသာမြတ်တာပို့သည်စိတ်ထဲကြောက်တာနှင့်ပြန်ကြသည်ဂုံယုံအောက်ကိုရောက်တော့လက်မှန်များမကုန်သေးတမ်းစီသူဝဲသူမရှိကျွန်တော်ကတော့ရအောင်ရခဲ့အခွေးတကူကိုအဆုံးရှုံးမခံချင်းသည့်အတွက်ကြည်ပြားကိုအင်္ဂလိပ်ကကြည့်ဖို့မရေတည်ပြောသည်မကြည့်ချင်ပါဘူးအင်္ဂလိပ်ကကြည့်တာဝါသနာမပါဘူးနေငါလေးဟာမထူးတော့ပါဘူးဒီချိန်ကြောင်းမြန်တော့လေဘာလို့ရမှာလဲရောက်လာပြီမှာပဲဟာဒီကကောင်းမှာပါဟာကြည့်မေဟာနောက်ဆုံးတော့ကြည်ရသည်အန်ကိုတစ်ချက်ကြိုက်ကမထူးတော့ဘီဟုတဘောထားလိုက်ပုံရသည်ယုံနေရောက်တော့နေကြသည်တထုပ်မယန်းပြားတထုပ်အာလူကျော်တထုပ်နဲ့ပူချိန်တထောင်ကျွန်တော်ကအလင်းမြန်ဝရသည်ငွေ20ထုတ်ပြီးတော့အာလုံး20တစ်ချက်ကြသည်ဟုဆိုသည်တစ်ချက်ပြီးရင်အိတ်ထဲနေတော့ကပတ်စံတပြားမှမရှိတော့ကြည်ပြားကိုလှမ်းကြည့်တော့အဝေးမှာစိတ်ညစ်စွာရနေသည်ရောင်းတဲ့ကောင်မလေးကအကျွေးမပိုင်ရတဲ့အကိုဆိုတဲ့ဖြစ်အစဉ်ပြေးသွားသည်ရုံနေရောက်တော့အပေါ်ထက်မှလူကဆယ်ယောက်မပြည့်ချင်းအတွဲရလွေးရပါသည်ကြည်ပြားကမျက်စိမျက်နှာပြက်ချင်နေကကျွန်တော်ကိုမယုံသင်သလိုကြည်ဤ
မျက်နှာကလည်းမာထန်၍လာလေသည်နင်းကိုငါဖြေမပေးရသေးဘူးတော့ဦးကြောင်ကြောင်တော့မလုပ်နဲ့ငါထပ်ပြန်မှာနင်ကလည်းကောင်းရောကောင်းရင်လာကြည့်မိတာမှပဲထင်ပါရဲ့ကောင်းပါပါသိကြပါဟာငါနားလည်ပါလေဒါပေမဲ့ဟိုလီကျွန်တော်စကားဆက်ရုံပြောနိုင်ကို့အဖြေပေးဖို့လေးလာနေတဲ့မိန်ကလေးတယောက်ထံကအပြန်လမ်းစီတောင်းမိဆိုတာတင့်တော်ပါမလားကျွန်တော်ထံကအထင်ကြီးစေကလေးတစ်ခုနှစ်ခုကြည်ပြာရှာနေသည်ကျွန်တော်ထံကအထင်ကြီးစရာကလေးတစ်ခုနှစ်ခုကိုကြည်ပြာရှာနေသည့်အချိန်မျိုးတွင်ထိုစကားသည်ကြည်ပြာကိုလက်လွတ်ဆုံးရှုံးလိုက်သည့်အထိကြည်မာတော်မလားအေးလေကြည်ပြာနဲ့ငါတငယ်ချင်းဘဝကလေးကပြတ်တမ်းပြီးလာရသူတွေပဲပြီးတော့ဒါမျိုးဆိုတာလဲကြုံတဲ့ဖြစ်တဲ့တဘောတော်မျိုးမဟုတ်လားတည်နာလေနိုင်ပါပါစိတ်ဖြည့်တွေးတော့လဲစိတ်ဖြည့်တွေးတော့လဲပြောဖို့ကြိုးစားသည့်အခါဇကလုံးမြတ်သည်ကျွန်တော်လေကြောင်းထဲမှာခံ၍နေသည်အရက်ကလည်းပြေမမီတော့မမီအပြန်လဲသိက်ကလည်းမရှိတော့ယောက်ျားတယောက်ကိုမင်းကလေးတယောက်ဟာနေဘာဖြစ်နေရလဲနေမျက်နှာမကြည့်သေးဘူးတော်ပြီမကြည့်တော့ငါပြန်တော့မယ်ဟာမဟုတ်ပါဘူးဟာဒုက္ခပါပဲစိတ်ချပါဟာငါရုပ်ရှင်ပဲကြည့်မှာပါဟိုလီငါမှပတ်စံကုန်သွားပြီဟာတပြားမောင်မရှိတော့တာအဲ့ဒါအပြန်ကြရင်ငါ့ကိုလမ်းစိတ်ကလေးပြေးလိုက်ပါအောင်လို့ပြောမလို့နေကိုပြောမထက်လို့ပါဟာငါစီမှာဘာကြံစီမှမယုံမသားမရှိပါဘူးစိတ်ချကြည်ပြမျက်နှာပေါ်ကရှက်စိတ်ကြောက်စိတ်နဲ့တန်တရားစိတ်များလွင့်စင်ရေးသွားသည်စိတ်ပြက်သွားသည့်အမူအရာနဲ့မျက်ဝန်းသာထင်းထင်းကြီးကျန်ခဲ့သည်ကြည်ပြကတက်ပြုံချသည်အံကိုချိန်သည်ဘလို့ဦးကြောင်ကြောင်ကောင်နဲ့လာတူနေပါလေသူမသိကြသောမြန်မာရုပ်ရှင်ကားတွေကမင်းသားတွေလိုလည်းမဟုတ်ပါလားဟုတွေးနေဝင်ရသည်ကျွန်တော်လည်းစိတ်တက်အကြီးကျယ်ကြလာကဝမ်းနေသွားသည်တကယ်လက်တွေ့ဘွားဆိုတာအသေးချာအစီအစဉ်ချထားတဲ့ဝိတုတပုတ်မဟုတ်ဆိုတာသိကြပြီကြည်ပြားကနှာခေါင်းကိုယုံသည်မျက်စောင်းကိုဒိုင်ငယ်နေအောင်ထိုးသည်လဲသေးလိုက်ကျွန်တော်မျက်နှာသည်ဖြင်းငနေပူထူသွားတော့လဲရုပ်ရှင်ရုံကမိမြကိုမှိတ်ချလိုက်တဲ့ဖြင့်အတော်ရှက်ရတက်တာသွားခဲ့သည်ဒုက္ခပါပဲနေရလေဟာငါရိုးရိုးသားသားပြောတာပါနို့မို့ဆိုရင်ငါအပြန်မှာဒုက္ခရောက်မှာဘူးအေးပါရိုးသားပါပြီတယ်ပြီးမယ်နေငါနာတိတ်မကန်းနဲ့အပြန်ကြပြီးမယ်ဘာမှန်းကိုမသိဘူးသိကြနာပဲတော်ပါသေးဤဟုကျွန်တော်တွေ့ရသည်ရုပ်ရှင်စပြသည်ကျွန်တော်ကံမကောင်းရုပ်ရှင်စပြကလေးကစကားတွေပြောသည်အဝေးပြေးလမ်းမပေါ်မှာဓာတ်စီဆိုင်ကလေးတစ်ဆိုင်ရှိသည်လေမယားယောက်နဲ့တမီကလေးတစ်ယောက်ရှိ၏လေမြန်းယောက်ကအိမ်တော်ကြီးအစင်မပြေမကြကနာရံပြစ်ကြသည်အယူဆတွေမတူကြနောက်ဆုံးယောက်ျားဖြစ်သူကအိမ်မှထွက်သွားသည်မိမကလည်းကိုပိုင်တမီးကလေးနှင့်တွေ့ချင်းသည်ကညဘက်လာကိုတွေ့ရသည်နောက်ဆုံးဓာတ်စီဝင်ထဲကြသည့်ယောက်ျားနှုတ်ကမိမတူဦးနှင့်ကလေးသာရှိမှန်းသိတော်သောကပတ်စံကိုဓမြတိုက်၍မိန်းသမီးဖြစ်သူကိုအဓမ္မကျင့်ဖို့ကြိုးစားသည်ယောက်ျားဖြစ်သူရောက်လာကကဲ့တင်သည်ဖြင့်တူဦးနှင့်တူနားလည်သွားကြသည်ပြေလေသွားကြသည်မိမပြန်ဖွေတော့ကကျွန်တော်မှပြေလေမှုမရကြည်ပြမျက်နှာကကြောက်မက်ဖွေရာကောင်းလောင်ကိုမာတင်း၍နေခဲ့သည်ရုပ်ရှင်တွေကမင်းသမီးနဲ့မင်းသားထက်အရင်နားလည်မှုရသောအတွေ့အလျတဲ့ဤစီလုံးညီညွတ်မှုစပြကလေးကစကားပဲပြောနေသောကြောင့်ဩကြသည့်တော်ပါတော်ဆိုသည့်အားပေးသည်များကောင်းနေတိတ်ကောင်းနေရုပ်ရှင်ပဲနောက်တစ်ဝက်ဆက်ကြည့်ဦးမလားနေရာလဲဟာနိုင်ငံခြားကဆိုတော့ဒီလိုပဲပေါ့ရဲချက်တွေကကောင်းပါလေဟာအေးငါတော့ငါပါပဲငါရဲချင်တယ်တော်ပြီယုံရင်နေ့ကျံငါသိတယ်နောက်ကဘယ်တော့မှငါ့ကိုရုပ်ရှင်ကြည့်ဖို့မပြောနဲ့တော့ကြည်ပြနေစကားကိုပြန်ပြင်ပြောနော်ငါမှဘာကြမ်းမှမရှိဘူးငါနေ့ကိုဘာမှစော်ကားလို့လဲဩကြည်ပြကခေါ့ကိုပြက်ကနေထောက်ကကျွန်တော်ကိုစိတ်စိတ်ကြည့်သည်ပြီးတော့ဘာမှမပြောတော့ပဲအပါမှချကနေလှည့်ထွက်သွား၏ဩတိုက်ဆိုင်လာသည်အစီမပြေမှုများပေါ်နားလည်နိုင်သိမရှိပါလားကျွန်တော်စိတ်တဲ့အကြည့်ကျကြကကြွေကွဲဝမ်းနေသွားရင်ကြည်ပြနောက်မှလိုက်လာခဲ့သည်ဖြူစင်တန်ရှင်းစွာမြင်လို့ရသည့်ချစ်ချင်းမြတ်တာဤမြင့်မြတ်ကြီးကျယ်ခန္ဓာမှုများသည့်တဘာဝကြကြဖြစ်လာရသည့်အကြောင်းချက်လမြောက်တွင်တစစီကွဲကြွေလွင့်ပွားကုန်ရသည်ရန်ကုန်မြို့ညနေဤဦးသည်ဟိုမှသည်ဒီမှဟိုအုပ်စုလိုက်ရွှေလျားနေတော်သောလူအုပ်ကြီးများပလက်ဖောင်းပေါ်ကဈေးအော်တန်းခေါ်တန်းကောင်းဝန်သမားနဲ့စဉ်စမ်းမပြတ်ရွှေလန်းနေရသောကားများကားများဟာကားကကျွန်တော်ရှေ့မှရှောင်နေသောကြီးပြားနောက်ဂမန်ကရန်ပြေးကပ်လာခဲ့သည်အပြန်ကားကတောင်းအောင်ပါလားကြီးပြားမျက်နှာသည်မာတင်း၍
နဘေးမှာရောက်လာတော့ကျွန်တော်ကိုတစ်ချက်မှလက်မကြည့်ပဲလမ်းကိုအတက်နိုင်ဆုံးတွတ်တွတ်လျှောက်နေသည်ကြည်ဗျာငါမပြောနဲ့ဘာမှရှင်းမပြနဲ့ဘာမှတော့မကြောက်ဘူးတော်ပြီဟာအားလုံးငါစိတ်ပြတ်တယ်အတူတူပဲအားလုံးပဲကြည်ဗျာနေရာလေးဟာစိတ်မဆိုးပါနဲ့ဟုတ်ငါလေးတော်တော့ကြည်ဗျာကမြဲမြဲတက်တက်ကြီးရှောက်နေရမှာဖြုံးနေရက်ကတအားအော်ခဲ့သည်နဘေးနာကဖျက်လျှောက်သွားသူတွေကကျွန်တော်ကိုလှည့်ကြည့်ကြသည်ရှက်ကြွန်စိတ်ဒေါသမာနနဲ့ဝမ်းနေခြင်းတို့သည်ဘုံငနဲ့ကျွန်တော်နှလုံးသားမှာစံတက်လာကြသည်ကြည်ဗျာကခြာခနဲ့လက်ကဆက်လျှောက်သွား၏ကျွန်တော်ကြည်ဝဲသာကောင်းကင်ဆိုင်ကြရင်လျှောက်လာလိုက်မိသည်ခဏကြာတော့ကျွန်တော်ရင်ထဲမှာဝမ်းနေစိတ်တစ်ခုသာအကြီးအမားဆုံးတက်လောင်နေကအရာရာကိုပြစ်ချင်တာဖြစ်စီတော့ဟုသဘောထားလိုက်တော့သည်ဒါပေမဲ့ကြည်ဗျာဆီယာမီကာမတိုင်ထီတော့ကျွန်တော်လိုက်လာခဲ့ပါသည်သူမဘလောက်ပဲကျွန်တော်ပေါ်နားလေသည်ဖြစ်စီနားမလဲသည်ဖြစ်စေကျွန်တော်ကတော့နောက်ဆုံးသည့်တီးကံခွင့်လို့နားလဲပေးဖို့ဆုံးဖြတ်ထားသည်စိုးလီမတိုင်ကိုရောက်တော့ကြည်ပါသည်လွယ်အိတ်ကျိုးကိုတင်းနေစုကောင်ရက်နေသည်ကျွန်တော်ကိုလှည့်မကြည့်ဘသူကိုမှလည်းဂရုမစိုက်ကြောက်မက်ဖွယ်ရာဒေါသကြီးတစ်ခုသာသူ့မ၏မျက်နှာတွင်ရိတ်ထိုးလျက်ရှိ၏ကျွန်တော်နောက်ဆုံးမာနကိုလျှော့ကာမေတ္တာများခြင်းလဲနေပါသေးတော့ကားကတစ်ချက်လောက်တောင်းဖို့ကြည်ပြအနီကိုမရေတရေတိုးကပ်ခဲ့သည်ကြည်ပြသည်လက်မကြည့်တော့လဲကျွန်တော်ကတ်လာမှန်းတည်နေလေသည်အန်အောဝေယာမိမတို့ဤအစမ်းစားပါလားဖြက်ကနေကျွန်တော်နေဝေယာကိုရွှေ့သားဤကျွန်တော်ကဘာတွင်ဘာမှမရှိတော့အရာအလုံးသည်ကြည်ကွဲဝေယာစုံရှုံသွားပြီသားဖြစ်နေသည်အမြန်ကားလေးတစ်စင်းထိုးဆိုင်လာသည်ကြည်ပြပြိတ်ကသည်မရကျွန်တော်ဝမ်းနေကျူခဲ့သောငေးကြည့်နေမိသည်ကြည်ပြနဲ့ကျွန်တော်ကပြင်ရမယ်လက်မတူစီးရမယ်ကားကတခြားသည်ကြည်ပြစီမိကပါလေကျွန်တော်တက်နိုင်ဝင်တော့ကျွန်တော်တက်မနိုင်ဝင်တော့ဟိုရင်စီပြနေတဲ့ကာလအပြင်လောက်ခွင့်များတော့အပြန်လိုက်ဖို့တည်အဖြစ်မျိုးတည်ယခုချိန်တွင်ပိုးရတာဆွတော်မီဖြစ်တဲ့ဖြစ်ကျွန်တော်နားလေသည်နောက်ကားတစ်စီးရောက်လာသည်ကြည်ပြထပ်မံပြေးသွား၏သူမသည်ကျွန်တော်နှင့်ဝေးရကိုအတော်ရောက်ချင်နေဝင်ရသည်တစ်ချက်နှစ်ချက်လန်ထွက်လာပြီးနောက်ဆုံးကြည်ပြကားပေါ်ရောက်သွားသည်ကားလေးအလေနဲ့အပေါက်ဝငါးယောက်မြောက်ရံမှာနေရာရသွားသည်စပယ်ယာကခုံပြည့်အတွေ့တစ်မားဟုဩသည်ကားလေးသည်ကျွန်တော်နားမှတိုးထွက်သွားသည်မှာကျွန်တော်ဝါးတစ်ခုလုံးကိုတင်ပြီးမောင်းထွက်သွားသလိုခံစားရ၏ကျွန်တော်ထံမှဘာမှမရှိတော့ဝေးပြီနောက်ဆုံးနေနဲ့နောက်ဆုံးကုန်တွေပါသွားသောကြည်ပြကိုကျွန်တော်လှမ်းကြည့်သည်ကြည်ပြကအပေါ်တန်းတန်းကိုမြဲမြံအောင်ကဲထားကမျက်နှာကိုကျွန်တော်နဲ့ဝေးရဘက်သို့လွှဲထားသည်ဩကြည်ပြရဲ့ကျွန်တော်ကတော့ရက်ဆက်သည့်အပြုတ်မှုကိုပင်တစ်ခုမှမလို့ရအောင်ငေးမောနေခဲ့သည်ကြည်ပြကကလေးသည်စူးလေမိပိုင်မှမိသည့်ဖြစ်ရက်သွားသည်ကြည်ပြကျွန်တော်ကိုတကြမ်းမှလက်မကြည့်ကျွန်တော်ခေါင်းကိုက်ဆိုင်ချတာလိုက်သည်မမကြည့်တော့ညနေကြီးနေအောင်ဤညို့ကြီးတင်အလဲအောင်တွင်ခေါင်းကိုက်ဆိုင်ကျသွားသောလူတစ်ယောက်ကိုကြည်ပြနားလည်နိုင်ပါသေးတော့သို့သောကျွန်တော်ဘာကိုမှညှော်လို့မထားတော့ပါထို့စဉ်ရဲဝင်းရဲဝင်းဆိုသည့်ကြည်ပြတန်သည့်အံ့ဩတော်လို့ဖေဟာကျွန်တော်နားစီကိုဖျက်တန်ကအသိဉာဏ်တွင်သို့ရောက်လာလေသည်ဖေဟာဖေဟာကြည်ပြကျွန်တော်မော့ကြည့်တော့ကြည်ပြသည်အပေါ်တန်းများကိုစုပ်ကိုင်ထားသောသူမ၏လက်များကိုဖြုတ်ကာရဲအိတ်ကိုနှိုက်နေ၏ရဲဝင်းပဆန်ပဆန်အနေရောင်ပဆန်အကလေးရဲအိတ်ထဲမှထွက်လာခြင်းတွင်မိပွိုင်လွတ်သွားသောကားများမောင်းထွက်စားပြုသည်ကြည်ပြသည်ပဆန်အိတ်ကိုဖွင့်ကာအထဲမှဆွေးမိကန်ရာပတ်စံများကိုဆွတ်တို့ရင်ကျွန်တော်နာမည်ကိုထိတ်လန့်တကြအော်သည်ထို့နောက်အရှင်ရလာကသာကားပေါ်မှပတ်စံများကိုနဗိတို့ပြစ်ချလိုက်၏ဇက်တိုက်ဖြစ်ပြသွားသောအဖြစ်ပြများကိုအံ့ဩမင်တက်စွာငေးမောနေစဉ်ပတ်စံများကဖွေးကနေကားလမ်းမပေါ်ကျလာသည်စူးလီမိပိုင်မှတောင်းနေရသည့်ကောင်းလေးတို့ကပတ်စံများစီပြည့်သွားတွင်ကျွန်တော်လည်းတတိလက်လို့ဖြစ်သောကားထိုနေရာသို့တဟုန်တို့ပြေးထွက်သွားမိပြီကျွန်တော်ငါးချက်တန်တရထံတဟုန်တို့ပြေးကလည်းလမ်းလိုက်စဉ်ကောင်လေးတယောက်နေတိုက်မိကထိုကောင်လေးပေါ်မှာကြော်ပြီးကားလမ်းမပေါ်ကျသည်သို့တော့ကျွန်တော်ငါးချက်တန်ကိုတော့ရအောင်ကောက်လိုက်နိုင်သည်ထိုစဉ်တွင်တယောက်ကကျွန်တော်ကိုဝင်တိုက်သည်ကားများပြေးဥဒန်းကျွန်တော်ဘာမှမသိတော့သတိရရချင်းကျွန်တော်ကားလမ်းမပေါ်ကမှုထူကထိုက်ရလိုက်သည်တကူလုံးတော်ရင်ကနေဤပလက်ဖောင်းပေါ်မှာလူစီချောင်းကြီးခဏရက်တက်ယူသွားသည်ကားများပိတ်ကုန်သဖြင့်ဟွန်းတန်တကွီဝီတော်ကံကံကြီးနေကြသည်ကားပေါ်မှာပလက်ဖောင်းပေါ်မှာလူတွေ
ပတ်စံတောင်းသည့်ကောင်းလေးတော့ပတ်စံတောင်းသည့်ကောင်းလေးတို့ယောက်မိမကြီးတို့နဲ့တူပတ်စံလူကောင်းလေးတော့ကျွန်တော်ကိုနားမလည်နိုင်သွားငေးကြည့်နေကြသည်လူတွေချက်ချင်းအုံလာ၏ကာသမာတယောက်ကမျိုးစုံဆေးရေးသွားသည်ဘာဖြစ်တာလဲကားတိုက်တာလားမျက်လုံးပေါများစွာကျွန်တော်ထံရောက်လာသည်ချက်တဲ့တယောက်ကိုသုတ်ကန်ကဇောကျွေးတွေပြန်လာ၏အမလီကားပေါ်ကလူသွားတဲ့ပတ်စံတော်မှဝင်လူတဲ့လူဟာရှိသည်ယုတ်ကလိတနာကမနဲ့ကျွန်တော်နဲ့အတူပတ်စံလူသူအမျိုးသမီးကြီးကအော်ပြောသည်အော် तू ကလူလားမဟုတ်ဘူးမဟုတ်ဘူးကဲကို့လူဘလို့ဖြစ်ရတာလဲဒီပွိုင်မှာအစာဆုံးမိနေတဲ့တော့ရင်ထည့်ရတယောက်ကတိုးဝေကကျွန်တော်ကိုမိသည်မဟုတ်ဘူး तू ကကျွန်တော်ကြီးသားဗျမိသားဘာလဲကွာကားမင်းပါကြီးမဟုတ်ဘူးပတ်စံဘလောက်တန်လို့လဲတိတ်သွားနိုင်တယ်သိသလားလူအုပ်ကြီးကနားနေနေသွားအုံငေးပြီးကြည်နေကြသည်ကျွန်တော်ဘာတွေဖြစ်ခဲ့လိမ့်တနည်းကျွန်တော်ဘာကိုမှနားမလဲတော့နီကိုရဲ့